မင်္ဂလာပါခင်ဗျာ Horror Themes မြန်မာ channel ကနေပြီးပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ကနေပြီးတော့တရေဘီတာနဲ့သဲထိတ်ရင်ဘူးလျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ်ကျွန်တော်ရဲ့ channel ကို subscribe နှိပ်ပြီးတော့အားပေးကြပါဦးနော်ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကစာရေးဆရာကြီးရွှေဦးတောင်းရေးသားခဲ့တဲ့ဂျမတာကိုကိုကြီးသူရဲကောင်းတစ်စိတ်ရပုံလို့အမိရတဲ့လျှို့ဝှက်သည်ဖို့စွန်စားကန်းအသံထွက်ဇာတ်လမ်းလေးပဲဖြစ်ပါ रे ခမဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်ကျွန်တော်တို့ရဲ့စစ်တပ်ကမက်ဆိုပိုတေးမီးယားစစ်မျက်နှာတနေရာမှာစခန်းချလျက်ရှိစဉ်စစ်ဗိုလ်ချုပ်မေဂျာဂျန်နရယ်မက်ဒေါ်နယ်ကခေါ်တယ်လို့အော်ဒလီတယောက်လာပြောတာနဲ့လိုက်သွားတဲ့အခါမှာဗိုလ်ချုပ်ရဲ့တဲဝါမှာဒူဘိုင်းသားဂျမတာအလီခန်းဆိုသူကိုစုံမိပါ रे အိန္ဒိယဗိုလ်ချုပ်ခေါ်တယ်ဆိုလို့ရောက်လာခြင်းဖြစ်တော့ဗိုလ်ချုပ်ရဲ့မိုးကတဲ့အပြင်စခန်းမှာစောင့်လျက်ရှိတဲ့မေဂျာကူပါလည်းကျွန်ုပ်တို့ဂျမတာနှစ်ယောက်ကိုဗိုလ်ချုပ်ရှိတဲ့အတွင်ကန်ခေါ်သွားပါတယ်အတွင်ကန်မှာဗိုလ်ချုပ်ဂျန်နရယ်မက်ဒေါ်နယ်ကကာနယ်တယောက်နဲ့အတူစပွဲပေါ်မှာဖြန့်တင်ထားတဲ့မြေပုံကြီးတစ်ခုကိုမတ်တပ်ရက်လို့ကြီးရှုနေပါတယ်ကျွန်ုပ်တို့ဝင်သွားပြီးမေဂျာကူပါကပြောပြလိုက်တဲ့အခါဗိုလ်ချုပ်ဟာကျွန်ုပ်တို့ဂျမတာနှစ်ယောက်ဘက်ကိုလှည့်ပြီးမောင်မင်းတို့နှစ်ယောက်သူရဲကောင်းတစ်စိတ်ရပြီပြီလားဒီလိုမေးတဲ့အတွက်မရသေးကြောင်ပြန်ဖြေကြရပါတယ်ဒီတော့ဗိုလ်ချုပ်ကကောင်းပြီမောင်မင်းတို့တစိရဖို့ကိစ္စတစ်ခုပေါ်လာပြီဟောဒီမြေပုံမှာကြည့်ကြစမ်းဟောတာကကျွန်ုပ်တို့ယခုစခန်းချနေတဲ့နေရာပဲဒီကနေမြောက်ကိုသွားရင်ဟောဒီမာခန်းဆိုတဲ့ရွာကိုရောက်မယ်ဒီရွာကနေပြီးအနောက်ဘက်ထွက်လန်းတလန်းအရှေ့ဘက်ထွက်တဲ့လန်းတလန်းရှိတယ်ဒီလန်းနှစ်လန်းစလုံးဟာဟိုမြောက်ကဒေလီယန်ဆိုတဲ့မြို့ကိုရောက်တာကြီးပဲအဲ့ဒီဒေလီယန်မြို့မှာကျွန်ုပ်မဟာမိတ်အာဖဂန်စစ်တပ်ကြီးရှိတယ်။ဗိုလ်ချုပ်ရဲ့အမိကမေဂျာဂျန်နရယ်နူရ်အာမတ်တဲ့ကျွန်ုပ်ကမောင်ရင်တို့နှစ်ယောက်ကိုစားတဆောင်ရေးပေးလိုက်မယ်။လမ်းတစ်လျှောက်လုံးမှာတူတကီစစ်တပ်တွေရှိတယ်။ဒါပေမဲ့မောင်မင်းတို့ကရောက်အောင်သွားပြီးနူရ်အာမတ်လက်ထဲကိုဟော်ရီစာရောက်အောင်ထည့်ခဲ့ရမယ်။နားလည်ကြလား။နားလည်ပါတယ်ဗိုလ်ချုပ်။ကောင်းပြီ။ဟော်ရီမာခန်းရွာအထိအတူတူသွားနိုင်တယ်။ဟိုရောက်ရင်တော့ကိုကိုကြီးကအရှိတ်ဘက်လမ်းကိုလိုက်။အလီခန်းကအနောက်ဘက်လမ်းကိုလိုက်။တယောက်မရောက်ရင်တယောက်ရောက်ပေါ့ကွယ်ဟုတ်ပြီလားယော့ဟောရာကကိုကိုကြီးဟောရာကအလီခန်းစာရီယူပြီးတော့သွားကြတော့မက်ဒေါ်နယ်ကကျွန်ုပ်တို့နှစ်ယောက်ကိုစားတဆောင်စီပေးပြီးလွှတ်လိုက်ပါတယ်ကျွန်ုပ်တို့နှစ်ယောက်လည်းဗိုလ်ချုပ်ကိုဆက်လံပေးပြီးမိုးကတဲကနေထွက်လာခဲ့ကြပြီပြုစင်မှာအလီခန်းကပြောပါတယ်တကယ်လို့သွားမယ်လန်တက်တက်ကြီးမှာရန်သူတွေရှိနေရင်ကျွန်တော်တို့ရှောင်ကွင်းပြီးသွားနိုင်ခွင့်ရှိသလားဗိုလ်ချုပ်မရှောင်ကွင်းရဘူးသွားရမယ်လန်အတိုင်းလိုက်ကြရမယ်ဒီနောက်တော့ကျွန်ုပ်တို့နှစ်ယောက်လည်းမိုးကတဲကနေထွက်လာကြပါတယ်။ကျွန်ုပ်တို့စစ်တပ်မှာအရေးကိစ္စရှိတဲ့အခါအသုံးပြုရန်မြင်းလေးစီရှိပါတယ်။ကျွန်ုပ်ဟာမြင်းလေးစီလုံးရဲ့တတိနဲ့အစွမ်းတတိကိုတည်ပြီးဖြစ်လို့အမြန်ဆုံးဖြစ်တဲ့ Flying Wing လို့ခေါ်တဲ့မြင်းကိုရွေးယူခဲ့ပါတယ်။ဒီမြင်းက၄ပင်၅လမ်းမှရှိပြီးမကြီးစေမွေဒူးမဲဖြစ်လို့ခရီးတွင်တလောက်အမောပန်းခံနိုင်တဲ့မြင်းတစ်စီးဖြစ်ပါတယ်။အလီခန်းရဲ့မြင်းကတော့ကျယ်ပြန့်တဲ့ကြောပြင်ကြီးနဲ့တုတ်ခိုင်တဲ့ခြေချောင်းများရှိသည့်ဖြစ်တော့flying wing ထွက်ကိုနှစ်လက်မှခံမြင့်ပါတယ်ဒါပေမဲ့အကျိတ်နဲ့ပြေးကြမယ်ဆိုရင်ငားမိုင်မှာတမိုင်ဖြတ်ထားခဲနိုင်တာမို့ကျွန်ုပ်ကပြုံးမိပါသေးတယ်ထို့သူကကျွန်ုပ်ပြုံးတဲ့အတိတ်ပဲကိုရိပ်မိဟန်တူပါတယ်ဒါကြောင့်မို့တုံ့ပြန်ပြောဆိုမယ်လို့ပြုပြီးမှတနည်းတစ်ဖုံပြုံးလိုက်ပြီးစိတ်စိတ်နေလိုက်ပါတယ်ကျွန်ုပ်တို့သွားရမယ့်ခရီးဟာမိုင်30ထက်မနည်းကွာလှမ်းသည်ဖြစ်တော့ကျွန်ုပ်တို့နှစ်ယောက်လည်းမြင်းကိုစီနဲ့တက်စခန်းကနေထွက်လာပါတယ်ထွက်လာတဲ့အချိန်မှာနေအတော်ဆောင်ခဲ့ပါပြီကျွန်ုပ်ရဲ့အဖော်အလီခန်းဟာနှုတ်နဲတဲ့သူတယောက်ဖြစ်ပြီးမေးနိုင်မှပဲပြောသူဖြစ်ပါတယ်။ကျွန်ုပ်ကတော့စကားတပြောပြောနဲ့ရောင်မှန်းမသိရောက်အောင်ခရီးသွားလို့သူဖြစ်ပါတယ်။ဒီတော့ကျွန်တော်တို့နှစ်ယောက်ဟာအဆက်ဟမတဲ့တဲ့အဖော်နှစ်ယောက်ဖြစ်တာနဲ့ကျွန်ုပ်ကရှေ့မှာခတ်တတုတ်သွားနေရ။နေအောင်လေဗျာ။နေပါအောင်လေဗျာ။ဒီလိုမျိုးမကြာခဏကျွန်ုပ်ကိုခေါ်ယူတားဆီးပါတယ်။နောက်ဆုံးတော့ကျွန်ုပ်လည်းမာခန်းရွာရောက်အောင်အတူသွားပါတော့မယ်လို့ဆုံးဖြတ်၍ဒူးချင်းရှင်လျက်မြင်းစီလာကြပါတယ်။ကျွန်ုပ်တို့သွားရမယ့်ကိစ္စကိုစဉ်းစားတာပေါ့ဗျာအလီခန်းကဒီလိုပြောပါတယ်ဒီတော့ကျွန်ုပ်ကလည်းဘာစဉ်းစားစရာရှိလဲအရေးကြီးရင်သွားပေါ့ဟုတ်ပါမလားဗျာလမ်းကရွာတွေမှာရန်သူတူတကီစစ်တပ်တွေရှိနေဘယ်နဲ့လုံးမလဲအလီခန်းကဒီလိုပြောတော့ကျွန်ုပ်ကလည်းဘယ်နဲ့မှမလုပ်ဘူးအတင်းတိုးသွားမှာပဲအများနဲ့တယောက်ဆိုရင်ခင်ဗျားတည်မှာပေါ့တည်တော့လေစောစောအိတ်ရတာပေါ့ဒီလိုနဲ့ကျွန်ုပ်တို့လည်းမာခန်းရွာကိုစိုက်ရောက်လာပြီဖြစ်တော့ရွာသူရွာသားတွေဟာကျွန်ုပ်တို့ကိုထွက်ရည်ကြည့်ကြပါတယ်အမှန်ကတော့ရွာသားများအနက်မှာမိမ့်မပြိုကလေးများပါတော့၎င်းတို့ဟာမြင်းချောကိုလူချောစီ၍
တရွရွတဆက်ဆက်ဖြစ်နေတဲ့ flying wing နဲ့ကျွန်တော်ကိုကြည့်ကြခြင်းဖြစ်ပါလျက်မြင်းပုတ်ထိုင်းကိုလူပုတ်ထိုင်းစီးတဲ့အလီခန်းကတော့သူ့ကိုကြည့်တဲ့အထင်နဲ့နှာခမ်းမွေးတတ်လိုက်ရတာလမ်းညောင်းစရာတောင်ကောင်းလှပါတယ်ရွာကိုဖြတ်ကျော်ပြီးလမ်းစုံအနီးကိုရောက်တဲ့အခါကျွန်ုပ်ကကို့လူကနှာခမ်းမွေးတတ်လိုက်တာလမ်းမညောင်းဘူးလားဒီလိုမေးတဲ့အခါမှာအလီခန်းကပြန်ပြောပါတယ်နှာခမ်းမွေးကိုတတ်တယ်ဆိုဒီတဝိုက်မှာဒီရွာဟာနာမည်ကြီးပဲဘာနာမည်ကြီးတာလဲအပြိုတွေချောတယ်လေခင်ဗျားမမြင်ခဲ့ဘူးလားကြည့်လိုက်ကြတာမျက်လုံးတော့ပေါက်ထွက်မှတ်တက်ပဲဒီတော့ကျွန်ုပ်ကလည်းဘသူ့ကိုကြည့်တာလဲခင်ဗျားဟုတ်လားကျွန်ုပ်ကိုလားဒီလိုမျိုးတော့အလီခန်းကဒီအရက်ကမိန်းကလေးတွေကပတိုင်းခွင့်မရှိတဲ့ခင်ဗျားကိုကြည့်ဖို့မပြောနဲ့စိတ်ကိုဝင်စားမှမဟုတ်ဘူးကျွန်ုပ်လည်းဒေါသတကြီးနဲ့ရံဖြစ်အောင်မဲ့အကြံနဲ့လှည့်ကြည့်လိုက်တဲ့အခါအလီခန်းလည်းမြင်းကိုခြေဆောင်လို့အနောက်ဘက်လမ်းကျိုးကိုဆိုင်းသွားပါတယ်ဒါနဲ့ပဲကျွန်ုပ်လည်းအရှိတ်လမ်းကျိုးကိုလိုက်လာခဲ့ရပါတယ်အလီခန်းကအထက်ပါစကားကို9မိနစ်ခန့်စောစောပြောခဲ့ရင်အရေးကိစ္စကိုနောက်ထားပြီးကျွန်ုပ်နဲ့သူနဲ့ရှေးဥစွာရှင်းရမှာဖြစ်ပါတယ်ဒီလိုနဲ့ကျွန်ုပ်တယောက်တည်းမြင်းစည်းလာခဲ့ပြီးနေဝင်ရည်တရောအချိန်မှာတောင်ပူစာတစ်ခုအနီးစမ်းချောင်းကလေးကိုရောက်လာတော့ကျွန်ုပ်လည်းမြင်းကိုရည်တိုက်ပြီးခိတအမောပြေပါတယ်ပါမုံနဲ့အမေသားညှက်ထားတဲ့ဆန်ဒဝစ်3-4ခုကိုရည်နဲ့ကြိုက်ချရပါတယ်ဒီနောက်မှာမှောင်မိုက်လာပြီးသွားရမယ့်လမ်းကိုမျှော်ကြည့်လိုက်တော့တောတဝိုက်မှာစစ်တပ်ကြီးစခန်းချထားတဲ့လက္ခဏာနဲ့ထိုထားတဲ့မိဘုံများရဲ့အလင်းရောင်တဝင်းဝင်းရှိတာကိုမြင်တွေ့ရပါတယ်။ဒါဟာရန်သူစစ်တပ်ဖြစ်ရမယ်လို့ကျွန်ုပ်ကတွတ်မိပေမဲ့ရှောင်းကွင်းရေမသွားရတောက်လျှောက်ဖြတ်သွားရမယ်လို့ဘိုးချုပ်ပြောလိုက်တဲ့စကားကိုသတိရပြီးရှင်ဘတ်ထဲမှာထိုးထည့်ထားတဲ့စာကလေးကိုစမ်းသပ်ကြည့်ပြီးပါသေးတယ်။ကျွန်ုပ်လည်းမြင်းမော်ကိုပြန်တက်ပြီးတော်ခရီးတစ်လျှောက်ခတ်တုံနှင်လာပါတယ်။ခါးမှာထိုးထားတဲ့ခြောက်လုံးပြူးနဲ့ဒလွေတို့ကိုမကြာခဏစမ်းကြည့်မိပါတယ်။ချွတ်ခနဲမိသင်ကြားတိုင်းလက်နက်ကိုသတိရမိပါတယ်။ဒါကတော့စစ်သားကောင်းတယောက်ရဲ့ဂုံအင်ကားပဲဖြစ်ပါတယ်တဲကုတ်လေး3-4လုံးအနီးချောင်းတစ်ခုမှာရေခတ်နေတဲ့မိန်းကလေးတယောက်ကအရှိမရန်သူရှိတယ်လို့ကျွန်ုပ်ကိုသတိပေးရှာပါတယ်တနာကမရှိပြီးစစ်ဖို့ပြီးပြီးခံရတဲ့ကျွန်ုပ်ရဲ့လက္ခဏာကြောင့်ကျွန်ုပ်အတွက်ပူပန်တော့ကရောက်ပုံရပါတယ်ဒါပေမဲ့ကျွန်ုပ်ဟာမိန်းကလေးစိတ်အေးအောင်ပြောနေဖို့အချိန်မရပဲဘူချုပ်ရဲ့အမိတိုင်းရှေ့ကိုစွတ်တိုးရပါတယ်10မိနစ်ခန့်မြင်းဆိုင်လာခဲ့ပေမဲ့ရွာတရာရဲ့တကားဝါကိုစိုက်ရောက်တော့တူတကီမြင်းစစ်သား3ယောက်တို့ဟာမြင်းတွေကိုချိတ်ထားပြီးမိဘုံတစ်ခုအနီးမှာစစ်သားများထုံးစံအတိုင်းစကားပြောရင်မောနေကြပါတယ်။ကျွန်ုပ်ကိုမြင်တဲ့အခါမှာတူရကီစစ်သားတွေလည်းထိုင်ရာကရုတ်တရက်ထလာပြီးလက်ရဖမ်းမှုကြိုးစားပါတယ်။ကျွန်ုပ်လည်းတယောက်ကိုမြင်းနဲ့ဝင်တိုက်ပြီးအခြားတယောက်ကိုဓားနဲ့ခုတ်ပိုင်းချပါတယ်။ဒါပေမဲ့ပထမလူကိုဝင်တိုက်ရတာနဲ့မြင်းချီချော်သွားလို့ကျွန်ုပ်ရဲ့ဓားချက်ဟာချိန်သားမရတော့ပဲလွဲချော်သွားခဲ့ပါတယ်။ဒီတော့တွင်မှာအနီးပါတဝိုက်ရှိတူရကီစစ်သားများလည်းဝိုင်းအောင်ပြေးလာကြပြီးကျွန်ုပ်လည်းဘသူ့ကိုမှဂယုမဆိုင်ရွာလေလမ်းမကြီးတိုင်းကစုံဆိုင်လာခဲ့ပါတယ်။ထိုခဏမှာတတိုင်းတိုင်းမိတဲ့တနက်တန်နှစ်ချက်ကြားလိုက်ပြီးရွှေကနေမိတဲ့ကြည်စံတွေဟာလည်းနရွက်နာကနေပုတ်တီသွားပါတယ်။ဒါပေမဲ့ကျွန်ုပ်ကို၎င်းကျွန်ုပ်ရဲ့မြင်းကို၎င်းထိမှန်ခြင်းတော့မရှိပါဘူး။နောက်တစ်ခဏမှာစစ်သားတယောက်ဟာလမ်းခွေးမှချောင်းနေပြီးကျွန်ုပ်ရဲ့မြင်းဇက်ကြိုးကိုတဟုန်တို့ခုံဆွဲလိုက်ပါတယ်။ဒါပေမဲ့ကျွန်ုပ်ကလက်မောင်းကိုခုတ်ချလိုက်တာနဲ့ဝူဝူဝဝအော်လို့ကြံရစ်နေပါတယ်။ဒီနောက်ကျွန်ုပ်လည်းမြင်းပေါ်မှာပြပြပုတ်ပြီးအတင်းနှင်မာတော့တယ် flying wing ဟာခွေးများလိုက်လာတဲ့ယုံကလေးကဲ့သို့မြေကြီးပေါ်မှာခြေလေးပဲတပိုင်းနဲ့ကားလျက်ပြပြပုတ်နေသည့်ထင်ရလောက်အောင်ပြေးရှာနေပါတယ်ဒီလိုနဲ့ပဲမကြမီမှာလူရောမြင်းမှာရွာပြင်ကိုရောက်ခဲ့ပါတယ်ဒါပေမဲ့ကျွန်ုပ်လည်းမြင်းကိုအနေငယ်မှအချိန်မတတ်ပဲ10မိနစ်ခန့်ခြေကုန်နှင်ပြီးတဲ့နောက်ဇက်သက်လို့အခြေအနေကိုစောင့်ကြည့်ပါတယ်မြင်းခွာတန်းတွေလုံးဝလိုက်လာတာမကြရတနအီကန်ဆက်လက်ပြီးနှင်ခဲ့ပြန်သောချောင်းတစ်ခုကိုယောက်လာပြီးမြင်းကိုရေတိုက်ခြင်းချွေများကိုတတ်ချခြင်းစသဖြင့်အမောပြေအောင်လှုပ်ပေးပြီးမှတကြားခဲကလေးနှလုံးစုပေးလိုက်ပါတယ်ကျွန်ုပ်ရဲ့ဝါသနာဟာမြင်းနဲ့ခရီးသွားရာတိုင်းလူအတွက်သာမဟုတ်မြင်းအတွက်လည်းရုပ်ဆွာအစုံအမောပြေစရာအချိုခဲလေးအနေငယ်ယူဆောင်လာတတ်ပါတယ်တကြားခဲလေးနှလုံးဟာပြောပလောက်တဲ့အာဟာရမဟုတ်ပေမဲ့လည်းမြင်းမော်ကိုပြန်တက်ပြီးခရီးဆက်ချတဲ့အခါခြေလှမ်းပုံနဲ့ကြွရွလာပုံကိုကြည့်ခြင်းအပြင်မြင်းဟာအတော်လန်းဆန်းလာတယ်လို့သိရပါတယ်သူညာဟာလာဇန်း၁၀ရက်နေ့ဖြစ်လို့လာမင်းလဲကောင်းကင်မှာအတော်ကြီးနေတဲ့အလျောက်တော်လန်တလျှောက်မှာလဲထိန်ဝင်းလျက်ရှိပါတယ်။သူနေရာတစ်ဝိုက်မှာစစ်သားများစခန်းချနေဟန်တူပါတယ်။တနေရာကိုရောက်လို့မြေကမူကြီးတစ်ခုကိုကြော်လွန်တာနဲ့မိဘုံကြီးအနီးမှာမီးလှုံနေကြတဲ့တူရကီစစ်သား၄-၅ယောက်တို့နဲ့ပတ်ပင်တွေ့ဆုံပါတော့တယ်။ကျွန်ုပ်ဟာအလွန်တော်တဲ့စစ်သားကောင်းတစ်ယောက်ဖြစ်တဲ့အလျောက်အရေးကိစ္စကြုံတဲ့အခါတိုင်းအလွန်လှင်မြန်စွာစိတ်ကူးနိုင်ပါတယ်။၎င်းတို့အနီးမှာမြင်းများရှိနေတာကိုမြင်ရခြင်းအပြင်ဤလူစုကကျွန်ုပ်ကိုလိုက်ဖမ်းနေတော့မယ်လို့ကျွန်ုပ်သိပါတယ်ဒီလိုဆိုရင်ရှေ့ကိုတက်ပြီလောနောက်ကိုဆုပ်ပြေးပြီလောမိသီးဘက်ကိုပြေးကြတော့မယ်အတူတူ
ကျွန်တော်ရဲ့နောက်ကိုလှည့်မပြေးခင်ရှေ့သို့တိုးမယ်လို့တခဏအတွင်းဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်။ထိုဆုံးဖြတ်ခြင်းနဲ့ဆုံးဖြတ်ချက်အတိုင်းလှုပ်ခြင်းဟာဒုတော့ကိစ္စများသာဖြစ်တဲ့အတိုင်းကျွန်တော်ရဲ့ flying wing ရဲ့နဘေးကိုခြေဖနှောင့်နဲ့စောင့်ပြီးဇက်ကျိုးကိုတွန်းလို့ကိုလုံးကိုကူနှဲ့ပေးလိုက်တဲ့အခါမြင်းကလည်းနားထဲကိုလေများတဝီဝီတိုးဝင်တဲ့တိုင်အောင်ပြေးပါတော့တယ်။တနက်တန်နေ၃လေးချက်မြကြားရပြီးတော့ကုန်းနှီးမှလည်းတောက်ခနဲမြည်သွားပြီး flying wing ရဲ့ကိုလုံးလည်းရိုင်းသွားတယ်လို့ထင်လိုက်ရပါတယ်။ဒါပေမဲ့အပြေးမပြတ်တဲ့အပြင်ပို၍လှင်မြန်သွားတယ်လို့တောင်ထင်မိပါတယ်။များမကြမီအနောက်ကနေမြင်းခွာသံများကြားရပြီးတော့မြင်းသုံးစီးလိုက်လာတယ်လို့သိရပါတယ်။မြင်းခွာတန်နေကြားရတဲ့အခါနှစ်စီးမှငါးစီးအထိမှန်ကန်အောင်ပြောနိုင်ခြင်းမှလည်းကျွန်တော်ရဲ့ထူးခြားချက်တစ်ခုဖြစ်ပါတယ်။ထင်ထင်လင်းနေတဲ့လရောင်မှာအနောက်ကိုလှည့်ကြည့်လိုက်တဲ့အခါကျွန်ုပ်ထင်တဲ့အတိုင်းပဲမြင်းသုံးစီးလိုက်လာကြတဲ့အနက်တစည်းဟာစစ်ပိုကလေးစီးပြီးရှေ့ဆုံးမှရောက်နေပါတယ်။ခြံနှစ်စီးကတော့အနည်းငယ်ကွာခြံရစ်ပါတယ်။ကျွန်ုပ်ရဲ့မြင်းလက်ဆက်စွာရှိရင်တော့မြင်းသုံးစီးသာမကမြင်းတက်တက်လုံလိုက်လာပေမဲ့ဂယုဆိုင်ဆရာမလိုပါ။ယခုကတော့ကျွန်ုပ်ရဲ့မြင်းကလည်းတနေ့လုံးခရီးပန်းလာခဲ့ပါတယ်။ဒီလိုနဲ့ပဲရှေဆုံးကစစ်ပိုလေးစီးတဲ့မြင်းတစည်းတည်းသာတဖြည်းဖြည်းမှီလာပြီးကြံတစည်းကတော့ကြာလီဝေးလီကြံရစ်ခဲ့ပါတယ်။ဒီနည်းတိုင်းနဲ့တမိုင်ကြော်ကြော်ပြေးခဲ့ကြပြီးနောက်မြင်းတစည်းဟာဝေးသည်ထက်ဝေးကြံရစ်ခဲ့ပါတယ်။ဒီအခါကျွန်တော်လည်းစိတ်ကူးတစ်ခုရလာပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့မြင်းကိုမတိမတာဇက်ထိန်ပေးတဲ့အတွက်တနက်တစ်ပြည့်အတွင်းသို့ချင်းကပ်လာရာတွင်ကျွန်တော်လည်းစစ်ပိုလေးရဲ့အကြံကိုသိလို၍အနောက်ကိုလှည့်ကြည့်လိုက်ပါတယ်။အမှန်တော့ဒီနေရာမှာကျွန်တော်အားတနက်ပြည့်ဖို့တာရှိပါတယ်။ဒီလိုမပြုတ်ပဲဓာဝင်ကဆက်တိုက်မြင်းစည်းလာတာကိုထောက်ချင်းအပြင်သူ့ရဲ့မြင်းကုန်ကြီးကတနက်ဖြုတ်ထားလို့မပါလာကြောင်းကျွန်တော်ရိပ်မိလိုက်ပါပြီ။ဒီလိုဆိုရင်တော့ကျွန်တော်ပြုတ်သမယကိုသူခံရပါတော့မယ်။ကျွန်တော်လည်း flying wing ကိုဇက်ထိန်ပေးတာဒီထက်ထိန်ပေးလိုက်စဉ်စစ်ဘိုကလေးရဲ့မြင်းနှာခေါင်းများဟာ flying wing ရဲ့အမိနဲ့တလန်ကျော်မျှသာဝေးกว่าပါတော့တယ်။သူကလက်နက်ချလို့ကြေလောင်စွာအော်ဟင်းဓာကိုလည်းရမ်းပြပါတယ်။ပထမတော့ကျွန်တော်လည်းသူ့မျက်နှာတက်တက်ကြီးကိုချိန်ပြီးတနက်ခလုတ်ကိုဖြုတ်တော့မီလို့ပြီးမှတစ်ဖက်သက်အနေနဲ့ပြစ်တက်ရကြတော့မယ်ဆိုပြီးပြောင်းဝကိုအောက်သို့နှိမ့်ပြီးတော့သူ့မြင်းပခုံးကိုပြစ်လိုက်ပါတယ်။မြင်းရောလူပါဒလင်းကောက်ကိုကြာရခြင်းကမတက်တာလှပေမဲ့လေသူ့အတွက်ဒီထက်တက်တာအောင်ကျွန်ုပ်ဘာမှမတက်နိုင်။ဖုံနေထောင်းကနေထသွားတာကိုမြင်ရပြီးတဲ့နောက်ကျွန်ုပ်လည်းလှည့်မကြည့်တော့ပဲကျွန်ုပ်ရဲ့မြင်းကိုသာအတော့နှင်ရပါတော့တယ်။အတန်ကြာတော့နောက်မှလိုက်လာတဲ့မြင်းခွာတန်ကြီးကြာမြေတိုင်းကြာရလို့ဒီလူနှစ်ယောက်ဟာသူတို့ရဲ့စစ်ပိုလေးကိုပြစ်ထားခဲ့ပြီးကျွန်ုပ်နောက်ကိုလိုက်နေသေးကြောင်သိရပါတယ်။ဒီတော့ကျွန်ုပ်လည်း flying wing ကိုအနားပေးလို့ပြင်မယ်ဘလို့မှမဖြစ်တော့ဘဲနှင်းမြေတိုင်းဆက်လက်နှင်းရပြန်ပါတယ်နှမိုင်ကဆက်လက်ပြီးတော့ပေးမိတဲ့အခါကျွန်ုပ်ရဲ့ရှေ့လမ်းမပေါ်မှာရန်သူမြင့်တက်ကြီးပိတ်စည်းနေတာကိုမြင်ရပြန်ပါတယ်အနောက်မှာတော့ရန်သူနှစ်ယောက်အရှိမှာတော့ရန်သူတစ်တပ်လုံးရှိနေတော့ဘလို့လုပ်ရမလဲထိုခဏမှာအချမ်းစီတစ်ခုပေါ်လာပြီးရန်သူနှစ်ယောက်ရဲ့လက်ကိုအရှုံးပေးအနှံ့ရခြင်းထက်တက်ကြီးတစ်တပ်လုံးကိုအနှံ့လိုက်ရခြင်းကကျွန်ုပ်အဖို့ဂုဏ်ရှိမယ်လို့စဉ်းစားမိပါတယ်ဒီတော့ကျွန်ုပ်လည်းအနေငယ်များစိုက်တွတ်နှောက်နှေးခြင်းမရှိပဲရှိကိုဆက်လက်ပြီးနှင်လာခဲ့ပါတယ်။အနည်းကိုချင်းကပ်တဲ့အခါ Gordon Bloodyfoot အစရှိတဲ့ Gora တံများကြားရလို့အသေးချာကြည့်လိုက်တော့ Felicia Gora စစ်တပ်ကြီးဖြစ်နေခြင်းကိုအံ့ဩဝံ့မြောက်စွာတွေ့ရပါတယ်။ဒါပေမဲ့ရန်သူလိုက်ရေးပြေးခဲ့ရခြင်းမဟုတ်လေဟန်နဲ့ကျွန်ုပ်ရဲ့နောက်မှာတုံ့ပန်းနှစ်ယောက်ကိုဖမ်းခေါ်လာခဲ့တယ်လို့စစ်ဘုံကကျွန်ုပ်ကဖိန့်ဆန်းပါသေးတယ်။ဒါပေမဲ့ဒူတကီနှစ်ယောက်တို့ဟာကျွန်ုပ်ထက်မျက်စိစူးသူများဖြစ်လို့ကျွန်ုပ်မသိလိုက်ခင်လှည့်ပြန်ပြေးကြပါတယ်။ဖျူလီစီယာစစ်တပ်ထဲမှာမြန်မာပြည်၌ကျွန်ုပ်နဲ့လက်ဝဲထိုးတက်ခဲ့မှုတဲ့စာဂျင်ဘူချားဆိုသူတူပါရှိပါတယ်။မျက်နှာဖြူတွေဟာဤခေတ်မှာနေချဲ့သမားဆိုပြီးနာမည်ပြတ်ပေမဲ့စင်စစ်အားဖြင့်နေချဲ့အလို့ဟာဒနာရှင်ကုမ္ပဏီတတိကြီးတွေရဲ့အလို့မျှတာဖြစ်ပါတယ်။ကျွန်ုပ်ဒီမြန်မာပြည်လက်ဝဲပွဲမှာစာဂျင်ဘူချားကိုအလဲထိုးခဲ့မှုပေမဲ့ထိုသူကကျွန်ုပ်ပေါ်ရန်ညှိုးမထားရုံမကသူကနိုင်မှု၍ကျွန်ုပ်ရှုံးခဲ့မှုသည်ထင်ရလောက်အောင်ကျွန်ုပ်ကိုတနန္တနာခင်မင်နေပါတယ်။ဒါကြောင့်ကျွန်ုပ်လည်းအဖြစ်ပြက်ကိုပြောပြလိုက်တဲ့အခါဘူချားလည်းကျွန်ုပ်အတွက်စစ်ဘိုလ်ကြီးတာဝန်ယူ၍ဧကန်ကြွေးမိပါတယ်။နောက်ဆုံးကျွန်ုပ်လည်းဒေဒီယန်မြို့မှာစခန်းချလျက်ရှိတဲ့အာဖဂန်စစ်ဘိုလ်ချုပ်လက်ကိုစားတဆောင်ပေးဖို့ပါလာကြောင်းပြောပြတဲ့အခါဘူချားကပြန်ပြောပါတယ်။ခင်ဗျားသွားရမယ့်လမ်းတစ်လျှောက်လုံးမှာဒူရကီတွေရှိတယ်။ရှိလည်းမတတ်နိုင်ဘူးကျုပ်သွားရမှာပဲ။ရှေ့မှာရှိတဲ့မာလီကောက်ရွာအထိတော့ကျွန်တို့တို့နဲ့အတူလိုက်ခဲ့နိုင်တယ်။ကျုပ်တို့စစ်ဘိုလ်ကအဲ့ဒီကိုသွားမလို့ဒီလိုဆိုရင်တော့လည်းကောင်းတာပေါ့ဗျာ။ကျွန်ုပ်လည်းဖျူလီစီယာကောရာစစ်တပ်ကလေးနဲ့အတူလိုက်သွားပြီးမာကောက်ရွာအနီးကိုချင်းကပ်မိကြတော့ထင်းခွေသမားတယောက်နဲ့တွေ့ပါတယ်။မာကောက်ရွာကိုတူရကီစစ်သားတွေဝင်သွားထားကြအောင်ဒါပေမဲ့၎င်းတို့စစ်တပ်ဟာစစ်သား340ထက်ပိုလိမ့်မည်မထင်ကြောင်းပြောပါတယ်။ဖျူလီစီယာစစ်တပ်ဟာအဝေးကြီးကရောက်လာခြင်းဖြစ်လို့မာကောက်ရွာကိုစီးထားတယ်။တူရကီများဟာမိမိတို့အနီးပါးမှာရန်သူရှိနိုင်မယ်မဟုတ်လို့တထစ်ချယုံကြည်တဲ့လက္ခဏာနဲ့ကင်းဆောင်အနှံ့ပြားချထားခြင်းမရှိဘဲခပ်ပုံပုံနေနေကြပါတယ်။
ဒါပေမဲ့ဖီလီစီယာစစ်တပ်ကတကားဆောင်နှစ်ယောက်ကိုရုတ်တရက်ဝင်အုပ်လိုက်တော့ရွာအတင်းကတူတကီစစ်သားများဘာမှတော့မသိလိုက်ပဲရွာတဲကိုခတ်ချံချောင်ပဲဝင်လာနိုင်ပါတယ်။မာကောက်ရွာအတင်းမှာအကောင်းဆုံးအဆောက်အုံဟာရွာတကြီးနေတဲ့အုတ်တိုက်ကြီးဖြစ်ပါတယ်။တူတကီစစ်ဘိုးက၎င်းအုတ်တိုက်မှာရှိတယ်လို့သတင်းအရဖီလီစီယာစစ်သားတွေလည်းအုတ်တိုက်ကိုဝိုင်းပြီးလက်နက်ချခိုင်းခြင်းဖြင့်တူတကီဘက်မှစစ်သား6ယောက်ဖီလီစီယာဘက်မှစစ်သား1ယောက်ကြာဆုံးမှုနဲ့အတိုက်ခိုက်ကပြီးဆုံးခဲ့ပါတယ်။ဒီလိုနဲ့ပဲမာကောက်ရွာကိုဖျူလီစီယာစစ်တပ်ကအုပ်စီးနိုင်ခဲ့ပါတယ်။ကျွန်ုပ်ကဒီရွာမှာတညနာပြီးနနက်လင်းကန်ဒီမှာခရီးဆက်မိအကြံနဲ့စာရင်ဘုချားကို၎င်းရဲ့ဖိတ်မှန်ကပြုချက်အရအုတ်တိုက်ကြီးတွင်စားစရာရှိသည်များမှွေနောက်ရှာဖွေပြီးဇပွဲထိုင်ရန်ပြင်ဆင်ကြပါတယ်။ကျွန်ုပ်ရဲ့မြင်ဖလိုင်းဝင်အတွက်တော့ညချောင်းနဲ့ရေတပုံးရှာပြီးမင်းဆောင်မှနေရာချထားခဲ့ပါတယ်။ကျွန်ုပ်နဲ့စာရင်ဘုချားလည်းဖျူလီစီယာစစ်တပ်နဲ့အတူပါလာတဲ့ပါမုတ်ချောင်းနဲ့ငါးတစ်တာမျှလောက်သာမချေနှက်နိုင်ပဲတကြီးအိမ်ဆိုရင်စားစရာတောက်စရာရှိအောင်မယ်ဆိုပြီးအနှံ့အပြားလိုက်လံရှာဖွေပါတယ်ဒီနောက်မှာမြေတိုက်ကိုသတိရပြီးဆင်းသက်ရှာဖွေကြပါတယ်ဘုချားလည်းဖျောင်းနိုင်တိုင်တောင်းပြီးကျွန်ုပ်နဲ့အတူမြေတိုက်ထဲမှာရှာဖွေကြတော့စွန်ပလွန်သည့်အချောင်းတကြားအဆရှိတဲ့စားစရာတွေအပြင်ချက်အရက်ဆင်အိုးတလုံးကိုလည်းတွေ့ရပါတယ်ကော်ရာပဲကွဒီလိုအောင်းမိပြီးစွန်ပလွန်သည့်ချောက်ကိုဝါရင်းနဲ့အရက်ခတ်ယူရန်တန်ဘူးလို့တစ်ခုကိုရှာလျက်ရှိစဉ်အပေါ်ဘက်ကတနက်တန်အမြောက်အများနဲ့တကွာအော်တန်တန်အမိန်ပေးတံများကြားရပါတယ်တစ်ချက်တလေပြီးတော့စွာပေါ်လာတဲ့အတန်ကိုကြားရခြင်းအပြင်အင်္ဂလိပ်လည်းမဟုတ်တူတကီလည်းမဟုတ်ဂျာမန်အတန်ဖြစ်မယ်လို့ကျွန်ုပ်တွေးမိပါတယ်ဘုချားကတော့အတန်ကြားတာနဲ့တပြိုင်နက်သူ့ရဲ့တာဝန်ဖြစ်တယ်ဆိုပြီးမြေတိုက်ပေါ်ကိုတက်ပြေးပါတယ်ကျွန်ုပ်ကတော့ဖျူလီစီယာတပ်သားမဟုတ်တဲ့အတွက်တာဝန်ဟူ၍မရှိကိုဟာကိုအလွတ်ယုံဖို့သာအလုပ်ရှိသူဖြစ်ပါတယ်ဘုချားဟာမြေတိုက်ပေါ်ကိုတက်ပြေးစဉ်ဖျောင်းနိုင်ကိုပြစ်ချခဲ့တဲ့အတွက်ကျွန်ုပ်လည်းမှောင်ကြီးထဲမှာရှိနေရပါတယ်ကျွန်တော်ရဲ့ပထမဦးဆုံးအလုပ်ဟာဖျောင်းနိုင်ကိုတွေ့အောင်ရှာရပြန်ပါတယ်။အိတ်ထဲမှာမီးစစ်ဆန်၄-၅ချောင်းပါတဲ့မီးကျစ်ဘူးတစ်လုံးရှိလို့တဆန်မီးတဆန်ချစ်ပြီးရှာရပါတယ်။ဒါပေမဲ့ဖျောင်းနိုင်ကိုတော့မတွေ့ပဲဖြစ်နေပါတယ်။နောက်ဆုံးတော့မီးကျစ်ဆန်တဆန်ပဲကျန်ပါတော့တယ်။မချစ်တော့ပဲအမှောင်ထဲမှာလက်နဲ့ဆန်းတက်ရပါတယ်။ဖျောင်းနိုင်တို့ဟာစီတစ်လုံးရဲ့အဟိုက်အောက်မှာညှက်နေပါတယ်။ဒါကိုဆမ်းမိပြီးလက်ဖြင့်ဆမ်းရှာတဲ့အတွက်တွေ့ရပါတယ်။မီးကျစ်ဆိုရင်မျက်စိရှန်အောင်မယ်လို့စဉ်းစားမိပါသေးတယ်။တဆန်နဲ့ကြံတဲ့မိချင်းနဲ့ဖျောင်းနိုင်ကိုထုံညှိလိုက်တဲ့အခါတပတ်သောနေရန်ရဲ့တကားတစ်ခုကိုတွေ့ပါတယ်။တကားကိုတွန်းကြည့်လိုက်တော့လုံးဝမရွေ။အားကုန်ညှစ်တွန်းတဲ့အခါလဲအနှဲငယ်မျှသာရွေတာတွေ့ရပါတယ်။ဒီတော့တွင်မြေတိုက်အထက်ကကြားရတဲ့အတန်ဒီဟာလဲကြောက်မက်ဖွယ်ရာကြေလောင်လာပါတယ်။မြေတိုက်ထဲကို၎င်းတို့ဆင်းမလာမီပုံအောင်မှုနေရာရှာရန်အရေးကြီးလာပါပြီ။နောက်ဆုံးတော့ကျွန်ုပ်လဲစီကြီးတစ်လုံးကိုခြေဖြင့်ကန်ပြီးတကားကိုကြောနဲ့တွန်းပြီးတော့အားကုန်ညှစ်လိုက်မှတကားဖြုံးငနဲ့ပွင့်သွားပါတယ်။ဒါပေမဲ့ကျွန်ုပ်ဟာအခြားဘက်ကိုဖြင်းညင်းစွာရောက်ခြင်းမဟုတ်ပဲကြောနဲ့ကြသွားပါတယ်။ဒါကြောင့်ဖျောင်းနိုင်ပြီးငြိမ့်ပြီးမှောင်ကြီးထဲမှာကြံရည်ရပါတော့တယ်။ဒီတော့လူလဲထပြီးတဲ့နောက်အထက်ကကြမ်းကြတစ်ခုကတိုးဝင်လာတဲ့အလင်းရောင်နဲ့အခြေအနေကိုကြည့်လိုက်တဲ့အခါနိုင်ရန်တလျှောက်မှာအစီအီထောင်ထားတဲ့စီကြီးများကိုတွေ့ရပါတယ်။ဘလို့နည်းနဲ့မဆိုကျွန်ုပ်ပုံအောင်ရန်အတွက်အကောင်းဆုံးနေရာတစ်ခုဆိုပြီးသဘောချမိပါတယ်။ကျွန်ုပ်ဝင်လာခဲ့တဲ့တကားကိုပြန်ပိတ်မိပြုတဲ့အခါတော့ထူးဆန်းတဲ့အချင်းရတစ်ခုကိုကြုံတွေ့ရပါတယ်။အလင်းရောင်တွေကဖြတ်ပြီးလူတယောက်ပုံရှုွယ်ရှုအမူအရာနဲ့နိုင်ရန်အနီးမှာရှိတဲ့စီကြီးတစ်လုံးနဲ့ဝင်သွားတာကိုမြင်လိုက်ရပါတယ်။၎င်းရဲ့အဝတ်အစားဟာတူနီကီစစ်ဘိုတယောက်ရဲ့ယူနီဖောင်းဖြစ်တယ်လို့နောက်တစ်ခဏမှပဲကျွန်ုပ်စဉ်းစားမိပါတယ်။ထိုသူကကျွန်ုပ်ဝင်လာတာကိုသိလို့ကြောက်တဲ့အတွက်ပုံအောင်ခြင်းဖြစ်တယ်လို့လည်းချက်ချင်းပဲရိတ်မိပါတယ်။ဒီတော့ကျွန်ုပ်လည်းတက်သွေးမှတ်တွေတူနီကီစကားနဲ့ခက်ထန်တင်းမာသောလေတံမျိုးကိုပြုပြီးဟဲ့လူမောင်မင်းပုံလို့ဘာရမလဲ။လာခဲ့ခုချက်ချင်းထွက်ခဲ့ထိုသူကရုတ်တရက်ထွက်မလာပဲပုံနေပါသေးတယ်ထွက်မလာဘူးလားပြစ်တက်လိုက်ရမလားဒီအခါမှာထိုလူလည်းဥကောင်းပြူပြီးချုပ်ကိုဂတိပေးမလားဘာဂတိလဲမတက်ပါဘူးလို့ဂတိပေးဒီလိုမှမဟုတ်ရင်ကျွန်ုပ်ကလည်းခံတိုက်မှာပဲကောင်းပြီဂတိပေးတယ်လက်နဲ့ချလိုက်ပါထိုသူလည်း၎င်းရဲ့ဓာတ်ကောက်ကြီးကိုပြစ်ပေးပါတယ်ကျွန်ုပ်ကမေးလိုက်ပါတယ်။ခင်ဗျားဒီထဲဘယ်နဲ့ရောက်နေသလဲ။အော်စားစရာများရှိသလားလို့စဉ်းစားတော့ခင်ဗျားတို့လူစုရောက်လာလို့ပုံနေတာ။ထိုသူဟာဖျူလီစီယာစစ်တပ်ရောက်လာခြင်းကိုသာသိပြီးဂျာမန်စစ်တပ်ကတပံပြန်သိမ်းခြင်းကိုတော့မသိဘဲဖြစ်နေပါတယ်။ဒီနောက်ကျွန်ုပ်က၎င်းရဲ့ယာရူးကိုမေးမြန်းတော့ဗြိတိရှ်စစ်တပ်မှကပ္ပတိန်ယာရူးနဲ့ညီမျှတဲ့အဆင့်အတန်းရှိတာကိုသိရပါတယ်။ထိုတော်တွင်ကျွန်ုပ်ရဲ့အုံနောက်ဟာလှင်မြန်စွာအလုပ်လုပ်လျက်ရှိပါတယ်။အချင်းနေမှန်ကိုသူသိရင်ကျွန်ုပ်ကသူ့ကိုဖမ်းရမှာမဟုတ်သူကလာကျွန်ုပ်ကိုဖမ်းမယ်လို့စိတ်ကူးကအစပြုပြီးဆက်လက်ပြီးအကြံတစ်ခုကလျှက်စီးလက်တကယ်သူကျွန်ုပ်ရဲ့အုံနောက်ထဲမှာပေါ်လာပါတယ်
ဒီတော့ကျွန်ုပ်လဲခင်ဗျားတော့ဒုက္ခပဲပြုထိုကဲ့သို့ပြောလိုက်ပါတယ်ထိုလူကလည်းဘာကြောင့်လဲဗျဒီလိုမေးတဲ့အခါကျွန်ုပ်ကဘာကြောင့်လဲဆိုတော့ကျွန်ုပ်တို့စစ်တပ်ကစစ်သားတွေဟာခင်ဗျားတို့တူတကီဆိုရင်တိတ်မုန်းတာမြင်မြင်ချင်းဆွဲဆုပ်ရမလားကြီးပဲစစ်ဘိုးဟာဟန်တားနိုင်လုံးလို့သာသူတို့သဘောတိုင်းဆိုရင်တုံ့ပန်းတယောက်မှထားမှာမဟုတ်ဘူးအမလေးတကယ်ပဲလားဗျဟုတ်တယ်ခင်ဗျားတို့ဒီတိုင်းခေါ်သွားရင်ကျုပ်ကဘာမှမပြောခင်ပန်းနဲ့ထိုးသူထိုးတနက်နဲ့ပြစ်သူကပြစ်လောက်ကြတော့မှာဒါပေမဲ့ဒီလိုလောက်ကြဆိုလားခင်ဗျားနဲ့ကျုပ်နဲ့အဘိုးချင်းလဲဖို့ထားရင်တက်တာမလားကျွန်ုပ်ကအဖို့လဲဖို့ဖို့အကြံပြုတာကိုထိုသူကအဲ့လိုလဲဖို့လိုက်ရင်ခင်ဗျားကိုဝိုင်းပြီးမလုပ်ကြပြီဘူးလားဩကျုပ်ကတော့လူတိုင်းအသိနေလို့တော်သေးတယ်ယူနီဖောင်းကိုမြင်လို့ဘယ်နဲ့နဲ့ပြေးလာမယ်ဒီအခါဟိတ်ကောင်ငါပါကွာလို့ဆိုလိုက်ရင်ရက်တန့်သွားနိုင်တယ်ခင်ဗျားဆိုရင်တော့လက်လွန်ပြီးမှကျုပ်ကတားရတော့မှာခင်ဗျားဘိုက်ပုတ်တာအရင်ဖြစ်လိမ့်မယ်ကောင်းပြီလေဒီလိုဆိုလဲလဲဖို့ကြတာပေါ့ကျွန်ုပ်နဲ့တူရကီစစ်ဘိုတို့ဟာယူနီဖောင်းချင်းလဲဖို့ကြပါတယ်မက်ဒေါ်နယ်ရဲ့စာကိုတော့ကျွန်ုပ်ကမမိပါဘူးအိတ်ချင်းပြောင်းထည့်ရပါတယ်ပြီးတော့ကျွန်ုပ်ကပြောလိုက်ပါတယ်ခင်ဗျားကမယုံကြည်လို့တော့မဟုတ်ဘူးဟိုတရားအတိုင်းတော့လုံအောင်မှဖြစ်မယ်ဒီလိုပြောပြီးကျွန်ုပ်လည်းထိုလူကိုမြေတိုက်ထဲတွင်တွေ့တဲ့ဂျိုးတစ်ချောင်းမြင်စီကြီးတစ်လုံးမှပူကတ်ချီတုတ်ထားခဲ့ပါတယ်ဒီနောက်ကျွန်ုပ်လည်းကျွန်ုပ်တွန်းရီဖွင့်တဲ့တကားကိုပိတ်ထားခဲ့ပြီးမြေတိုက်ပုံကိုတက်လာပါတယ်အုံတိုက်ထဲမှာတော့ဂျာမန်စစ်သားများရှုပ်ရှက်ခက်လျက်ရှိနေတဲ့အထက်တူရကီစစ်ဗိုလ်များလည်းပျောက်ကြားပါရှိပါတယ်ကျွန်ုပ်ကမတော်လို့မိသွားရင်တရှိုးဆိုပြီးချက်ချင်းပြစ်တက်ခံရမယ်ဆိုတာသိပေမဲ့အပွဲပွဲနှွဲခဲ့တဲ့ဂျမနာကိုကူကြီးဖြစ်တဲ့အရာလူအုပ်ကြီးထဲမှာခါထောက်ပြီးအေးအေးဆေးဆေးဖြတ်လာခဲ့ပါတယ်။ဂျာမန်စစ်ဗိုလ်တယောက်ကလက်မောင်းကိုဆွဲလှည့်ပြီးဝမ်းသာအားရစကားပြောပေမဲ့ကျွန်ုပ်ကရဲဘော်လို့တခွန်းနဲ့ပြောပြီးတိုက်ရှိကိုထွက်လာပါတယ်။ဒီနောက်မှာတူရကီစစ်ဗိုလ်တယောက်ကလည်းဝမ်းသာအားရပြေးလာပြီးစကားပြောမယ်လို့လှုပ်တဲ့အခါကျွန်ုပ်လည်းကိစ္စအရေးကြီးလေဟန်နဲ့မြင်းနေကိုလက်ညှိုးညှို့မီစကားပြောဖို့အချိန်မရှိလေဟန်ဟန်ဆောင်ရပါတယ်။တိုက်ရှိမှရှိတဲ့မြင်းဆောင်တွေကကျွန်ုပ်ရဲ့မြင်း fly wing ကိုဆွဲထုတ်ပြီးလွှာကနေတက်ပြီးပြုတဲ့အခါတူရကီစစ်သားတယောက်ကတစုံတရာအော်ပြောတာနဲ့နားထိုင်ဟန်လုပ်ပြီးနားကိုလက်ညှိုးညှို့ပြပါတယ်။အရေးထဲမှာ fly wing ကလည်းကျွန်ုပ်ကိုမြင်ပြီးဝမ်းသာတဲ့အထိတ်မှန်နဲ့ဟီပြီးတော့လူတွေဝိုင်းကြည့်နေကြလို့ကြော်ယူတဲ့စိတ်တက်သွားရပါသေးတယ်။ဒီနောက်မှာရွာဦးကထွက်လာတဲ့အခါတော့တူရကီစစ်ဗိုလ်တယောက်ဟာရွာဘက်ကိုမြင်းဆိုင်လာတာကိုခက်လန့်လန့်မှမြင်ရပါတယ်ရွာအပေါက်ကမှလည်းဂျာမန်စစ်သား3-4ယောက်ရှိကြပြီးကျွန်ုပ်ကိုမတင်ကြတဲ့ဟန်နဲ့ရက်ခိုင်းပြီးလုပါသေးတယ်ဒါပေမဲ့ကျွန်ုပ်ကရွာဘက်ကိုမြင်းဆိုင်လာတဲ့တူရကီစစ်ဗိုလ်ကိုလက်ညှိုးညွှန်ပြလိုက်ပါတယ်အရေးကြီးသောကိစ္စနဲ့စကားပြောစရာရှိသည့်အထင်နဲ့ကျွန်ုပ်ကိုလှုပ်ပေးလိုက်ပါတယ်ကျွန်ုပ်ကိုရင်ဆိုင်မိလာနေတဲ့တူရကီစစ်ဗိုလ်အနီးကိုချဉ်ကပ်မိတဲ့အခါထိုသူဟာကျွန်ုပ်ကိုမိသည့်အချက်တွေမတင်ကြစရာတွေ့တယ်တော့မသိ၎င်းရဲ့မြင်းကိုအရှိန်တက်ပြီးဓားကိုဆွဲထုတ်ပြီးတော့ကျွန်ုပ်ကိုခုတ်ပိုင်းပါတော့တယ်ဒါပေမဲ့ကျွန်ုပ်ကဓားဖြင့်ခံထိုးထိုးလိုက်ပါတယ်ဒီတော့ဒူနီကီစစ်ဘူလည်းရင်ဝမှာဓားတန်ရာနဲ့မြင်းမော်ကထိုးကျသွားပါတယ်ဒီတော့ရွာအပေါက်ဝမှာရက်ကြည့်နေကြတဲ့ဂျာမန်စစ်သားတွေဟာအော်အော်တောင်းတင်းဖြစ်သွားပြီးခြေကျင်ပြေးသူကပြေးလာပြီးတော့မြင်းရှာသူကရှာကြပါတယ်ကျွန်ုပ်ကလည်းဓားကိုမြှောက်ပြီး fly wing ကိုခရီးပြင်းနှင်ခဲ့ရပါတယ်ဂျာမန်တွေဟာဒူနီကီစစ်ဘူတယောက်ကြာဆုံးခြင်းကိုအရေးကြီးသည်မထင်လို့လို့ဒါမှမဟုတ်လဲဒီထက်အရေးကြီးတဲ့ကိစ္စရှိနေလို့လားတော့မသိကျွန်ုပ်ကလှည့်တကြည်ကြည်နဲ့မြင်းဆိုင်သွားပြီမယ်လေသူတို့ကတော့တကောင်တမီးမှမပေါ်လာခဲ့ပါဘူး။ထိုနေရာကစပြီးကျွန်ုပ်လည်းရန်သူမတွေ့ရတော့ဘဲဒေဒီယန်မြို့ကိုချောမောစွာဆိုက်ရောက်ခဲ့ပါတယ်။ဒါပေမဲ့မြို့တကားဝကိုရောက်တဲ့အခါကံကောင်းရည်သာဦးကောင်းနဲ့ကိုဦးစားမကွဲသည့်အဖြစ်အပျက်တစ်ခုနဲ့ကြုံရပါသေးတယ်။မြို့တကားအနီးမှာပီတီရှာမဟာမိတ်ဖြစ်တဲ့အာဖဂန်မြင်းစစ်တီတော်3-4ယောက်တို့ဟာမြင်းကိုစီနဲ့ပတ်တောင်လှည့်နေကြပါတယ်။ကျွန်ုပ်လည်းမဟာမိတ်ရဲ့စစ်သားချင်းချင်းဆိုပြီးဝမ်းသာအားရနဲ့ဓားကိုမြောက်ကနှုတ်ဆက်လိုက်ပါတယ်။မြင်းစစ်သားတွေဟာအံဩတဲ့မျက်နှာထားနဲ့ကျွန်ုပ်ကိုကြည့်နေကြပြီးစစ်သားတယောက်ကကျွန်ုပ်ထံကိုမြင်းဆိုင်လာပြီးတော့အမှတ်မထင်ငေးကြည့်နေတဲ့ကျွန်ုပ်ကိုတရှည်နဲ့ခုတ်ပိုင်းပါတယ်ကျွန်ုပ်ကလည်းလျင်မြန်ဖြက်လက်သူဖြစ်လို့မြင်းလေဆံမွေးတဲ့ကိုနှာခေါင်းရောက်တိတိုင်အောင်ငုံပေးလိုက်တဲ့အတွက်နောက်စီဘော်ကနေရွှေကနေဝဲသွားတဲ့ဓားတံကိုပဲကြားလိုက်ရပါတယ်စစ်သားလည်းနောက်တစ်ချိန်ခုတ်ပိုင်းအောင်ပြီလို့လှည့်လာတဲ့အခါကျွန်ုပ်ရဲ့ယူနီဖောင်းကြောင့်အထင်လွဲနေခြင်းဖြစ်မယ်လို့ရှိမိပါတော့တယ်အာဖဂန်စစ်သားလည်းကျွန်ုပ်ပွတ်ထားတဲ့တူရကီယူနီဖောင်းကြောင့်ဒီလိုလှုပ်ချင်းဖြစ်မယ်လို့တွေးမိပြီးတော့အာဖဂန်စစ်ဗိုလ်ချုပ်နူရူအာမတ်ရှေ့ကိုရောက်ခါမှအရှင်းလင်းပြောပြရပါတော့တယ်။အာဖဂန်စစ်ဗိုလ်ဟာကျွန်ုပ်ပေးတဲ့စာကိုဖတ်ကြည့်လိုက်တဲ့အခါအံ့ဩသောမျက်နှာထားဖြစ်ပေါ်လာတယ်လို့ကျွန်ုပ်ထင်မိပါတယ်။အနီးမှာရှိတဲ့စစ်ဗိုလ်တယောက်ကခင်ဗျားတယောက်ထဲလား။ဒီပြင်တယောက်ကိုလည်းဒီစာနဲ့အတူလွှတ်ပါသေးတယ်။အဲဒီလူကတော့ရောက်မလာဘူး။ဘယ်ရောက်မှလဲသူ့မြင်းရဲ့ခြေထောက်ကြီးတွေကကနေတိုင်းလိုပဲ။အဲ့ဒါကြောင့်ကြီးပဲတော့ဟုတ်မဲ့မထင်ပါဘူးဗျာ။
အာဖဂန်ဗိုလ်ချုပ်ကဒီလိုပြောပြီးနောက်၎င်းရဲ့စစ်ဘုဟာလည်းပြုံးစီစီမျက်နှာထားနဲ့တယောက်ကိုတယောက်ကြည့်လိုက်ကြတယ်လို့ကျွန်ုပ်ထင်မိပါတယ်။ဒါပေမဲ့ကျွန်ုပ်ဟာမြန်မာလူမျိုးဖြစ်တော့အာဖဂန်ပြည်သားတွေရဲ့မျက်နှာကိုအကဲမခတ်တဲ့လူတစ်မျိုးလျှင်မျက်နှာထားတစ်မျိုးစီရှိလို့အလွန်ရှုပ်မယ်လို့ဆုံးဖြတ်မိပါတယ်။ဒီနောက်ကျွန်ုပ်လည်းဗိုလ်ချုပ်ရဲ့မိုးကတဲကထွက်လာပြီးအော်ဒီလီတယောက်ခေါ်သွားသည့်နောက်ကိုလိုက်သွားပြီးတော့စားစရာများကိုဖိုက်တင်းအောင်စားပြီးအမောပန်းဖြေရပါတယ်။နောက်တနေ့မှကျွန်ုပ်လည်းစားကိုပေးအပ်ခဲ့ပြီးဖြစ်တဲ့အတွက်ရန်သူကင်းရှင်းတဲ့လမ်းအတိုင်းကျွန်ုပ်ရွေးချင်သလိုရွေးရည်ရှောင်ချင်သလိုရှောင်ကွင်းလာခဲ့ရညမတိုင်မီဗိုလ်ချုပ်မက်ဒေါ်နယ်ရှိတဲ့စခန်းကိုပြန်ရောက်လာပါတယ်မြင်းကိုစိုက်ကလားလက်ကိုအပ်ခဲ့ပြီးကျွန်ုပ်လည်းဗိုလ်ချုပ်ရဲ့ချီးကျူးစကားကြားလို့လာပြီးဖြစ်တဲ့အတွက်ဗိုလ်ချုပ်ရဲ့မိုးကတဲတဲကိုပြာကြီးပြာရာဝင်သွားပါတယ်ဒီအခါမေဂျာကူပါနဲ့ထိုနီကကာနယ်တို့လည်းရှိနေကြပါတယ်ကျွန်ုပ်ဝင်သွားတဲ့ခဏမှာဗိုလ်ချုပ်ဟာကာနယ်နဲ့စကားပြောရင်းကော်ဖီတောက်လျက်ရှိပါတယ်ကျွန်ုပ်ကိုမြင်တဲ့အခါကော်ဖီပကံလွတ်ကျလူမတက်စက်ခနဲဖြစ်ပြီးအံ့ဩသွားပါတယ်။ပြီးတော့ဗိုလ်ချုပ်ကစိတ်ဆူးတဲ့မျက်နှာထားနဲ့ဟေ့လူမင်းဘာလာလုပ်တာလဲ။ဒီခါကျွန်ုပ်ကလည်းအာဖဂန်စစ်ဗိုလ်ချုပ်နူရ်အာမတ်လက်ထဲစာပေးပြီးပြီ။အဲဒါကြောင့်အစီရင်ခံမှုဝင်လာပါတယ်ဗိုလ်ချုပ်ခင်ဗျာ။ဒီခါမှာဗိုလ်ချုပ်ကလည်းငေါင်ငန်းလိုက်ပြီးကျွန်ုပ်မှကြောင်းသားဖြစ်ခဲ့ရင်တေးဖြည်းဖြည်းပါကောင်းပါလိမ့်မယ်လို့ထင်မိပါတယ်။မထင်မှတ်ပဲငေါင်ငန်းခံရရည်လမ်းသွားခြင်းဖြစ်ပါတယ်။တကယ်ကြောက်တတ်သူမဟုတ်တာကိုတော့စာဖတ်သူတို့တီးပြီးလောက်ပါပြီ။ဒီနောက်မှာဗိုလ်ချုပ်ကဒါနဲ့အလီခန်းကိုဒီလိုမေးပါတယ်။ကျွန်တော်မသိပါဘူး။ဒီအခါကာနေကအလီခန်းကိုဖမ်းသွားတယ်လို့သတင်းကြားကြောင်းဝင်ပြောပါတယ်။ဒီတော့ဗိုလ်ချုပ်ကဘသူကဖမ်းတယ်လဲ။တူရကီတွေပါ။တူရကီဘယ်နှယောက်ကဖမ်းတာလဲ။တူရကီစစ်သားတယောက်ထဲကဖမ်းနေကြပါတယ်။ဒါအပြင်မခုခံဘူးလား။မခုခံဘူးလို့ဆိုပါတယ်။ဒီတော့ဗိုလ်ချုပ်ကလည်းဆက်ပြီးပြောပါတယ်အလီခန်းကရိတ်မိတယ်ကိုကိုကြီးကဘာမှနားမလဲဘူးအလီခန်းကိုစုပစိတ်ပေးရမယ်ကဲကိုကိုကြီးသွားတော့မောင်းမင်းဗိုလ်ချုပ်ရဲ့စကားကြောင့်ကျွန်ုပ်လည်းအန်အောဝန်းနေစွာနဲ့လှည့်ထွက်ခဲ့ရပါတယ်ဒီခါမှာဗိုလ်ချုပ်ကချက်ချင်းပဲပြန်ခေါ်ပါတယ်ဟေးလာခဲ့ဦးဒီတော့ကျွန်ုပ်လည်းလှည့်ပြီးပြန်လာ၍ရက်နေပါတယ်ဒီလောက်အရေးကြီးတဲ့စာကိုရန်သူတွေနေတဲ့လမ်းအတိုင်းဇွတ်ဖြတ်သွားရမယ်ဆိုတဲ့ကသွားတဲ့လူကိုအဖမ်းခံစေခြင်းလို့ဆိုတာမောင်မင်းရိပ်မိဖို့ကောင်းတယ်။စာထဲမှာမဟုတ်မဟုတ်တာတွေရေးပြီးတော့သူတို့တွေလမ်းချော်ကုန်အောင်လွှဲပေးလိုက်တာ။ဒါကိုမောင်မင်းကမရိပ်မိပဲကွာ။သွားသွား။ကျွန်ုပ်ပြောတာဆိုတာတွေကိုလည်းပွေးမယူနဲ့။ကာနေရေ။သူရဲ့ကောင်းတစ်စိတ်ကိုကိုကြီးအတွက်ပါစီရင်ထည့်လိုက်။ကာနေကိုလှမ်းကြည့်ပြီးဗိုလ်ချုပ်ကထုတ်ခဲ့သူပြောလိုက်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့တင်ဆက်ပေးခဲ့တဲ့ဂျမတာကိုကိုကြီးသူရဲ့ကောင်းတစ်စိတ်ရရှိဖို့လို့အမေးရတဲ့စွန်စားကန်ဇလန်လေးကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ